ရေကြီးမှုတွေနဲ့ကြုံတွေ့ခဲ့ရတဲ့တောင်ငူခရိုင်ကြောက်ကြီးမြို့နယ်မှာရှိတဲ့ရေရင်းရေကန်တွေမှာတွင်းစေးတွင်းမုတ်ရှင်းလုပ်ငန်းတွေကိုတဘာဝဘေးစီမံခန့်ခွဲမှုကော်မတီနဲ့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနတွေပူးပေါင်းပြီးဆောင်ရွက်ပေးလျက်ရှိတယ်လို့သိရပါဗျ။အဲ့ဒီလိုလှုပ်ဆောင်မှုကိုကြောက်ကြီးမြို့နယ်မှာရှိတဲ့ရင်းနှင်းမြုပ်ခဲတဲ့ကျေးရွာ20မှာဆက်ရည်ရင်းနဲ့လက်နှိပ်တုံငင်130ခန့်မှာလှုပ်ဆောင်မှာဖြစ်ပြီးစက်တင်ဘာ18ရက်နေ့ကနေစက်တင်ဘာ29ရက်နေ့ထိလှုပ်ဆောင်သွားမယ်လို့ကြောက်ကြီးမြို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးမှုဦးအောင်ကိုကပြောပါဗျ။ကြောက်ကြီးမြို့နယ်ဒီမှာစစ်ကြောင်းကြီးနဲ့ကြောက်ကြီးချောင်းကြီးတွေမြင့်တက်မှုကြောင့်အကြီးကြီးမြို့ခဲကြီးရွာတွေမှာအဲဒီကြီးရွာတွေမှာဆိုရင်ကျွန်တော်ရေချင်းကြီးကန်တွေလည်းရေချင်းမြို့တွေသွားပြီးတော့တာချင်းနဲ့တောင်းဝင်ရရှိဖို့ဆက်ခဲ့တဲ့အနေအထားတွေဖြစ်ပေါ်ခဲ့ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီလက်ဦးကြီးဌာနအနေနဲ့ဒီတွင်းနေကိုကျွန်တော်တို့ရန်ပြီးတော့တွင်းစစ်တွေ့မှုတွေပြုလုပ်ပေးတယ်ဒီနေ့ကတော့ကျွန်တော်စီခက်တာယူကျဲမာယူဌာနနဲ့ပူးပေါင်းဆောင်ရွက်ပေးတယ်ဒီနေ့ရတော့ဒါဆံကြောင်းကြီးကြီးပါနဲ့ညမကြီးကြီးပါဆရာမှာလာပြီးတော့ကျွန်တော်တို့ကျွေးစစ်တေမှုလုပ်ငန်းတွေဆောင်ရွက်ပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့တော့ဒီကြီးပါပေါင်း20မှာရှိတဲ့ခြေတွင်းရေကောင်130လောက်ကိုကျွန်တော်တို့ဒီကျွေးစစ်တေမှုလုပ်ငန်းတွေကိုဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ရေကြီးမှုကြောင့်ရေပုံပိုင်းတွေနင်းမြုပ်ခဲ့တဲ့အတွက်တောက်ရေတန့်ရရှိဖို့အခက်အခဲဖြစ်နေချိန်မှာအခုလိုတွင်းစစ်တွင်းမုတ်လုပ်ငန်းတွေဆောင်ရွက်ပေးတာကိုကျေးဇူးတင်တယ်လို့ကြောက်ကြီးမျိုးနဲ့မြောင်ရိုးကြီးကြီးရွာမှာဒေသခံဦးသိန်းဝင်းကပြောပါတယ်ကျွန်တော်တို့ရေကတခါတည်းမဟုတ်တော့နှစ်ခါဆက်ကြီးရဲ့အတွက်ဘုံပေါင်းကြီးလည်းမြုပ်တောက်ရေတန့်ကလုံးဝမရရှိခဲ့ဘူးရှိတဲ့ရေနဲ့တော့အကျမ်းမကြီးကတပြေးပြေးချိုးခဲ့လာတယ်အဲဒါကြောင့်အခုလိုလာပြီးတော့တခါပြန်လဲပြီးတော့ကြောက်ကြီးမျိုးနဲ့ရေတဲ့ဦးကြီးဌာနမှာလာပြီးတော့ဘုံပိုင်းအကုန်လုံးစိုက်ရှင်းပြီးတော့မုတ်အကုန်လုံးမုတ်တင်ပြီးတဲ့အတွက်အများကြီးတဲ့အထူးပဲကျေးဇူးတင်ရှိပါတယ်။ဘာလို့ကျေးဇူးဒီတဲ့လဲကျေးဇူးတင်တယ်။ဘာကြောင့်လဲဒီလိုလုပ်ခဲ့ပါကအကုန်လုံးကျမ်းမာရေးရောဒေဝလုံးအတွက်ကျမ်းမာရေးကောင်းမှလူမှုရေးလူမှုရေးကောင်းမှနိုင်ငံရေးဒီလိုပဲအဆင့်ချင်းမှာဒါအမတန်ကျေးဇူးတင်ရှိကြောင်းလည်းပြောကြားခြင်းပါတယ်။ကြောက်ကြီးမျိုးနယ်မှာပြီးခဲ့တဲ့ဇူလိုင်လနောက်ဆုံးပတ်ကမျိုးလယ်ချောင်းရေးကြီးခြင်းစစ်တောင်းမြေတိုးခြင်းတွေကြောင့်မိုးစပါအေကာပေါင်း38,900 ဧကာတို့ရင်းနှီးမြှုပ်ခဲ့ပြီးဧကာပေါင်း18,000ဝန်းကျင်ခန့်ထိခိုက်ပျက်စီးခဲ့ရပါတယ်။ဒါပြင်စက်တင်ဘာလအတွင်းဒုတိယကြိမ်ရေကြီးမှုကြောင့်လည်းလူဦးရေ6,100ကျော်ရေပေးအန္တရာယ်ကြုံတွေ့ခဲ့ရတယ်လို့သိရပါတယ်။